ဖျားမဟုတ်ညာတင်ကုတ်ကန်ကျင်လက်တဆုပညာကန်တခန့်မြုပ်လှုပ်ကျင်ဂလုတ်ဂလုတ်တိတူဖောစာမတိတူကြောသွားဆိုတဲ့ညာတင်ကုတ်ဒီတစ်ခါတော့မြမလော်ကီပညာမှာနာမည်ကျော်ပြီးလူတွေရမ်းစိတ်ဝင်စားနေကြတယ်ညာတင်ကုတ်အကြောင်းကိုဖတ်မှတ်လေ့လာမိတယ်လို့ပြောပြပေးဖို့ပြင်ဆင်ထားပါတယ်ဒီတော့စကားတွေအများကြီးပြောပြီးနေတမ်းမချီတော့ပါဘူးကျွန်တော်နာမည်ကျော်စွာပါ တခါကညာဘက်ကဒေါ်လေးတယောက်ကကျွန်တော်ကိုလာပြောတယ်။ကြောစားရင်ငါ့အင်ကဖះကအရန်ထူးကြတာပဲတဲ့။ဒီတော့ကျွန်တော်ကဘာတွေထူးကြတာလဲအတော်ရဲ့လို့ပြန်မိလိုက်တော့ငါ့အင်ကဖះကစွန်းတော်တွေပန်းစီမျိုးတွေကတ်ရင်စင်းထူးတော်ကမျက်နှာတစ်ဖက်လွှဲလွှဲသွားတယ်။ဟင်ထူးစမ်းလိုက်လားအတော်မျက်စိရှိမှာပဲစင်းထူးတော်ကမျက်နှာလွှဲသွားတာလားလို့မေးလိုက်တော့အာအဲ့ဒီလူတော့မဟုတ်ဘူးလေဟာစွန်းတော်တွေပါရဲ
တယ်ဒီတော့ကျွန်တော်လဲဒေါ်လေးရင်တိုက်သွားပြီအဲ့ဒီစင်တူတော်ကိုလိုက်ကြည့်တာပေါ့စင်တူတော်ကတကယ့်ကိုထူးထူးခြားခြားပဲဖះစင်တူတော်ရဲ့ဧကတိသင်္ကန်းကိုလက်ရဘက်ညာဘက်ပခုံးထက်မှာတင်ထားပုံထုလုပ်ထားတာတွေ့လိုက်ရတယ်ဒီတော့ကျွန်တော်ကစင်တူတော်ကိုကင်ပြီးလှုပ်ကြည့်လိုက်တယ်အထဲမှာလှိုင်ကောင်းတစ်ခုပါဟန်ရှိပြီးဂလုတ်ဂလုတ်ဆိုတဲ့အတန်းကိုခတ်အုပ်ကြားလိုက်ရတယ်ဟာဟုတ်ပြီဒါညာတင်ကုတ်ပဲဒေါ်လေးကဒီစင်တူတော်ကိုဘယ်ရရတာလဲလို့ကျွန်တော်ကမေးလိုက်တော့ငါယောက်ျားဦးလေးဟူတလောကဆုံးသွားတဲ့အကြီးရဲ့ဆရာကြီးဆရာရတာပဲလို့ပြန်ဖြေတယ်ဒီတော့ကျွန်တော်ကဒေါ်လေးကိုပြန်ပြောလိုက်တယ်ဒီလိုရှိတယ်ဒေါ်လေးရဲ့ဒါကဖះစင်တူမဟုတ်ဘူးဖះစင်တူတော်ဆိုရင်ဧကတိတင်ငန်းကဘဲဘက်ဝဲဘက်ပခုံးတော်မှာပဲယုံထားရမှာအခုစင်တူတော်မှာကဧကတိတင်ငန်းကိုညာဘက်ပခုံးမှာတင်ထားတယ်လို့လှုပ်ကြည့်လိုက်တော့လဲအထဲမှာဂလုတ်ဂလုတ်ဆိုတဲ့အတန်ကိုကြားရတယ်ဒါကညာတင်ကုတ်ဖြစ်ဖို့များတယ်ဒီတော့တေချာအောင်ရွာဦးကျောင်းဆရာတော်ကိုသွားပြရင်ကောင်းမယ်ညာတင်ကုတ်ဆိုရင်ဖြစ်နိုင်လို့နားမနေရင်အိမ်မှာမကူကွယ်တာအကောင်းဆုံးပဲဗျပြီးတော့ तू ကဖះလည်းမဟုတ်တော့ဖះចောင်းဆောင်ပေါ်တင်ထားလို့လည်းမသိညော်ဘူးနောက်ဆုံးကျွန်တော်အတော်လဲအဲ့ဒီညာတင်ကုတ်စင်တူကိုရွာဦးကျောင်းကဆရာတော်စီလှူလိုက်တယ်ဆရာတော်ကလည်းကျောင်းကဆင်းတူတော်တစုကိုအိမ်မှာပူဇော်ဖို့ပြန်ပေးလိုက်တယ်။ဒါကကျွန်တော်ကိုတွေ့မြင်ဘူးသိဘူးတဲ့ညာတင်ကုတ်အကြောင်းပဲဖြစ်ပါတယ်။တကယ်တော့ညာတင်ကုတ်ဆိုတာကကျွန်တော်အပေါ်မှာပြောခဲ့တယ်လို့ပါပဲ။မြမလောကီပညာမှာနာမည်ကျော်ပြီးလူတွေအများစိတ်ဝင်စားတဲ့ဂမ်ဘီယာပစ္စည်းတစ်မျိုးဖြစ်ပါတယ်။ချီအောင်ဂမ်ဘီယာပစ္စည်းလောကမှာလည်းတန်ဖိုးကြီးမားတဲ့ဈေးကွက်ရှိတယ်လို့ညာတင်ကုတ်အတုတွေကလည်းအလွန်ပေါ်ပါတယ်။ကျွမ်းကျင်တဲ့ပညာရှင်တွေကသာအတုအဆက်ခွဲခြားနိုင်ကြပါတယ်။ညာတင်ကုတ်ကဘာတွေစွန့်တယ်လဲဘာတွေထူးခြားတယ်လဲဆိုရင်တချောင်းတကာတာတရွာတပုတ်ဆန်းဆိုတယ်လို့ပဲနေပယ်အလိုက်ပညာယူဆမျိုးမျိုးရှိကြပါလေစေဝိစာလိုင်းနဲ့ဆက်ဆက်တဲ့ညာတင်ကုတ်တွေရှိတယ်လို့အက္ခိယပညာနဲ့ဆက်ဆက်တဲ့ညာတင်ကုတ်တွေလည်းရှိကြပြန်ပါလေညာတင်ကုတ်တွေဟာတိတ်ထိဝင်တာကြောင့်ဖျားတီကျောင်းဆောက်သာသနာပြုလုပ်ငန်းတွေမှာသာသနာပြုသူတွေအတွက်များစွာအထောက်ပံ့ဖြစ်စေတယ်တာမန်လူတွေအတွက်ကတော့ပြည်ယဒနတိတ်ထိပြီးမြောက်တယ်လို့ဆိုကြပါလေဒါကြောင့်တချို့သောစီးပွားရေးလုပ်ငန်းရှင်ကြီးတွေဟာညာတင်ကုတ်ကိုဈေးကြီးကြီးပေးပြီးဝယ်ယူပူဇော်ကြပါတယ်။ကျွန်တော်သိတဲ့မြန်မာနိုင်ငံကထိတ်တန့်တထည်ကြီးတူဆိုရင်ညာတင်ကုတ်ကိုဖျားခန်းအောက်မှာစင်သေးသေးလေးနဲ့နေရာပေးပြီးပူဇော်ထားတာမြင်တွေ့ရပူပါတယ်။ညာတင်ကုတ်ကိုဝိသမလောဘသားတွေရောင်းဝယ်ပါကမိသားစုခိုက်တတ်တယ်၊အနေရပေးတတ်တယ်လို့ဆိုကြပါတယ်။အိမ်မက်မပေးချတဲ့ဝယ်သူရှိမှအစွမ်းမပြဘူးလို့ညာတင်ကုတ်နဲ့နှိဆက်သူတွေကဆိုကြပါတယ်။တချို့ညာတင်ကုတ်တွေဟာရုပ်တုထဲမှာမှုကူးချက်လေးခွက်အင်းလက်ပွေရာစတာဘဝတွေပါရှိပြီးပြတဲ့ရှင်ပြတဲ့လုံးတွေထည့်သွင်းထားပါတယ်။အဲ့ဒီညာတင်ကုတ်ကိုလုံတစ်ခုထဲမှာထည့်ချူပြီးအခြားလုံတစ်ခုထဲကိုလောင်းထည့်လိုက်ရင်မူလပုံစံအတိုင်းပြန်ရတယ်လို့ဆိုကြပါတယ်။တိတ်ထိဝင်တဲ့ညာတင်ကုတ်တွေဟာပခုံးပေါ်မှာမီးနဲ့ဝိုက်ဆွဲကြည့်ပါကတက်တန်ရောင်ထွက်တယ်၊ကြဓာကတ်တယ်၊မီးကိုဆွဲတယ်၊အက်ဝဲတယ်၊အင်းကွက်ပါတယ်လို့ဆိုကြပါတယ်။ညာတင်ကုတ်ရဲ့မူလစစ်မြေကိုလိုက်ကြည့်တဲ့အခါပကံခစ်ကလေးကစတင်ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်။တချို့သောညာတင်ကုတ်တွေဟာရှေးအောင်ပကံခစ်လက်ရာတွေလည်းရှိကြပါလေ။ထေရဝါဒနဲ့စန့်ကျင်ဘက်တန္တရဝါဒီတို့ရဲ့အတွေးခေါ်နဲ့ကျင့်စဉ်တွေဟာပကံခစ်မှာတွင်ချေခဲ့ပါလေ။အနော်ထာမင်းကသာသနာတန်ရှင်းရင်းနဲ့ထေရဝါဒဗုဒ္ဓဘာသာထွန်ကားရေးပြုလုပ်တဲ့အခါမှာတော့အချို့အယူဝါဒကိုးကွယ်မှုတွေဟာပြောက်ကွယ်သွားကြပါလေ။ဒါပေမဲ့တချို့ကတော့အသွင်မျိုးမျိုးဆောင်ပြီးကြံရစ်ခဲ့ကြပါလေ။38မင်းနဲ့ကိုးကွယ်မှုနဲ့အတူလောကီရေးရာအယူဝါဒတချို့ကိုပြည်သူတွေကခိုးချောင်ခိုးဝဲဆက်လက်ကိုးကွယ်ခဲ့ကြပါလေ။ဒီထဲမှာညာတင်ကုတ်လည်းတစ်ခုအပါဝင်ဖြစ်ပါလေ။တန်ဇရဝါရီတို့ရဲ့လောကီအစဉ်တွေကိုဗုဒ္ဓဆင်းတူတော်နဲ့ပုံမှားရိုက်ပြီးခိုးချောင်ခိုးဝဲကိုးကွယ်နေကြခြင်းသာဖြစ်ပါတယ်။တကယ်တော့မြတ်စွာဘုရားဟာအလောင်းတော်ဘဝတောထွက်တော်မူစတုတ်တာဝါဒမြမမင်းကြီးလှူဒန်းတဲ့သင်္ကန်းတော်ကိုရတော်မူကြတဲ့ကပင်ဧကတိကိုယုံသင်္ကန်းကိုလက်ဝဲတစ်ဖက်ပခုံးထက်မှတင်ပြီးတော်၎င်းတင်းမိုင်သင်္ကန်းကိုခန္ဓာအချက်ခါးထက်မှ၎င်းနှစ်ထက်သင်္ကန်းကိုပခုံးထက်မှ၎င်းစနစ်တကျဝိစံတော်မူတဲ့မြဲဖြစ်ကြောင်းအဆိုရှိပါတယ်။ရှေးဖုရားယဟန္တာပစ္စည်းကဗုဒ္ဓများကလည်းအဲ့ဒီလိုပဲဝိယုံတော်မူလေးရှိကြပါတယ်။ညာဘက်ပခုံးတင်နေဆိုတဲ့ထုံးစံမရှိခဲ့ပါဘူး။ညာတင်ကုတ်ဟာမလုတ်တင်တာကိုလှုပ်ဆောင်ထားခြင်းသာဖြစ်ပါလေ။ဒါကြောင့်ညာတင်ကုတ်ဟာဖះမဟုတ်လို့ဆိုတာကြောင့်ဖះចောင်းဆောင်ထဲမှာထည့်သွင်းပူဇော်ဖို့မအပ်ဆက်ပါဘူး။တင်ငန်းတော်ကဘယ်ယုံလားညာယုံလားဆိုတာကိုစီစစ်တက်ပါလေ။ဖះမဟုတ်ညာတင်ကုတ်ဖြစ်နေရင်မကူးကွယ်မိအောင်တတိထားရမှာဖြစ်ပါကြောင်းတင်ဆက်လိုက်ရပါတယ်။
နောက်ထပ် video တွေမှာထပ်မံဆုံတွေ့ကြအောင်ပါ